အခုသတင်းထောက်မဆုအစီအစဉ်တင်ဆက်ချင်ပါတယ်အခြေခံပညာကျောင်းတွေစာသချိန်တလတ်တို့ဖို့ပညာရေးဝန်ကြီးဌာနရဲ့အမိန့်ထုတ်ပြန်မှုကိုကန့်ကွက်ဆန္ဒပြတဲ့ဖဲဂျိုစိန်လှုပ်ရှားမှုအခုခါမှာပိုးပြီးတော့အချိန်မြင်လာနေပါတယ်။ဘာကြောင့်အခုလိုကန့်ကွက်နေကြတာပါလဲ။ဒီလိုကန့်ကွက်မှုကိုအာဏာပိုင်တွေကအရေးတယူဖြေရှင်းတာရောဘလောက်လှုပ်ပေးပါသလဲ။ဒီလိုသူတို့ရဲ့ဖဲဂျိုစိန်လှုပ်ရှားမှုအောင်မြင်ခြင်းအနေထားတွေကိုဒီသတင်းထောက်မတ်စုစီစဉ်မှာမမေခါကတုံ့သက်တင်ပြထားပါတယ်။ပညာရေးဝန်ကြီးဌာနကအခြေခံပညာကျောင်းစာသင်ချိန်ကိုတလတိုးဖို့ဒီနှစ်စာသင်နှစ်အစမှထုတ်ပြန်ထားတာပါ။ဒါပေမဲ့ဒီထုတ်ပြန်ချက်အတိုင်းလုပ်ဆောင်မယ်ဆိုရင်အခက်အခဲတွေရှိနေတာကိုအခြေခံပညာသင်ကြားရေးဆိုင်ရာဆရာဆရာမတွေ၊ကျောင်းသားသမဂ္ဂတွေ၊ကျောင်းသားမိဘတွေကအကြံပြုထောက်ပြနေကြပါတယ်။ပညာရေးဝန်ကြီးဌာနဘက်ကတော့ဒီအကြံပြုချက်တွေကိုဘာမှမတုံ့ပြန်တဲ့အပြင်ပြေလည်အောင်လည်းဖြေရှင်းမပေးသေးပါဘူး။တင်ယိုးတဲ့အတွက်တည်တည်ချာချာထုတ်ပြန်မထားတဲ့အပြင်ကျောင်းဖွင့်ရဲ့ပိတ်ရက်သတ်မှတ်ချက်နဲ့စာသင်ကာလတွေကိုပါစနစ်တကျသတ်မှတ်မပေးဘဲကျောင်းစာသင်ချိန်ကိုတလတိုးမယ်လို့ကြေညာခဲ့တာကြောင့်ဒါကိုကန့်ကွက်တဲ့အနေနဲ့ကျောင်းသားသမဂ္ဂတွေပါဝင်တဲ့ဖဲဂျိုးစိမ့်လှုပ်ရှားမှုစတင်ပေါ်ပေါက်ခဲ့တာဖြစ်ပါတယ်။အရင်ကအခြေခံပညာသူငယ်တန်းကနေနဝမရန်အထိနှစ်ဆုံးစာမဝဲတွေကို February လနောက်ဆုံးပတ်မှာလှုပ်လို့ရှိပြီးမလကနေဇွန်လနှွေးချောင်းပိတ်ကာလအနေနဲ့သုံးလသတ်မှတ်ထားတာဖြစ်ပါတယ်။အခုပညာသင်နှစ်ကစလို့မလကုန်အထိကျောင်းတက်ရဖို့ညွှန်ကြားလိုက်တာကြောင့်ကျောင်းသားတွေအနေနဲ့နှွေးချောင်းပိတ်ရဲ့ကာလကနှစ်လပဲရှိတော့မှာပါ။စတုဒ္ဒရန်အထမရန်နဲ့တက္ကသိုလ်ဝန်ထမ်းကလွဲပြီးကြံအတန်းတွေဟာမလ31ရက်နေ့အထိကြောင်းတက်ရမှာဖြစ်သလိုဒီအတန်းတွေအားလုံးရဲ့အရေးချင်းစစ်ဆောင်ပွဲကိုလည်းမလနောက်ဆုံးပတ်မှဖြေရမှာဖြစ်ပါတယ်။မလကုန်အထိကြောင်းတက်ရတိုးတဲ့သတ်မှတ်ချက်အရမလကုန်အထိကြောင်းတက်ကြရတော့မယ့်အခြေခံပညာကျောင်းတွေအတွက်လက်ရှိရေးဆွဲထားတဲ့တင်ယိုးဟာလည်းလာမယ့် February လအထိသာရေးဆွဲထားတာဖြစ်ပါတယ်။ဒါကြောင့်ပညာရေးဝန်ကြီးဌာနရဲ့အစီအစဉ်ပေါ်ဘဝင်မကျမှုတွေအတော်လေးထွက်ပေါ်နေတာပါ။ပဲခူးတိုင်းကမူလာတန်းကျောင်းဆရာမဒေါ်နယ်စင်အေးကတော့အခုချိန်ထိဘလို့လှုပ်ဆောင်ရမယ်ဆိုတဲ့ညွှန်ကြားချက်တိတိပပမထုတ်ပြန်သေးတာကြောင့်အခက်တွေ့နေရတယ်လို့ဆိုပါတယ်။ကျမတို့ကျောင်းမှာဆိုရင်အရန်ကိုတာဝန်များရတယ်။တာဝန်များလို့ဆိုတော့ကိုယ်ကျောင်းမှာကလေးတွေဥပမာဒီနေ့ဆိုလို့ချင်းကလေးတွေအစုံလိုင်းလားအစုံမလိုင်းတော့မှကျမတို့မြေပြင်ကြီးစင်ခေါ်တာလေ။ကလေးတွေအိမ်မလာဘာဖြစ်လဲမိဘလာမတိုင်းတော့ကျမတို့စုံစမ်းတဲ့အဆင့်တွေရှိတယ်ဟုတ်။အဲ့လိုအကြောင်းတွေရှိတော့ခုနလိုမျိုးကျမတို့ကကြောင်းမပွင့်တာမှလားပိတ်တာမှာပိတ်လိုက်ပြီးတော့ခုနဆယ်တန်းဆောင်ဝေးရပြေပေါ့အနည်းဆုံး10လောက်ကြတဲ့ဆောင်ဝေးကြီးအဲ့ဆောင်ဝေးကြီးပြေပြီးတော့မှဒီကလေးတွေကျမတို့လိုက်ခေါ်ရမှာလားတကယ်ပဲဆောင်ဝေးပြေဒီကလေးတွေမလာရင်အဓိကတောင်းယူရမှာကျမတို့ပဲကျမတို့ကအရန်ကိုဟောဒီကိစ္စကိုဘယ်လိုပြောမလဲကျမတို့လိုချင်တာကတော့ဆယ်တန်းဆောင်ဝေးကြီးမတိုင်ခင်ကိုဒီကျောင်းတွင်းစစ်လေးတွေကိုစစ်ပေးစေချင်တယ်အဲ့တကူပဲကျမတို့ဆိုတာပါကန့်ကွက်လှုပ်ရှားသူတွေကအစိုးရစစ်အတန်းတွေမဟုတ်တဲ့ကျောင်းစစ်အတန်းတွေရဲ့အရေးချင်းစစ်ဆောင်ပွဲတွေကိုအရင်စာတင်နှစ်အတိုင်းစစ်ပေးဖို့တင်ယိုးတစ်တင်ယိုးဟောင်းစာတင်ကာလစနစ်တကျသတ်မှတ်ပေးဖို့ကျောင်းဖွင့်ရဲ့ပိတ်ရက်တွေကိုစနစ်တကျသတ်မှတ်ပေးဖို့စတဲ့လုပ်ငန်းတွေအတွက်အောက်ခြေဆရာဆရာမတွေနဲ့တည်တည်ချာချာတိုင်ပင်ဆွေးနွေးပြီးဒီအဖြေကိုရှာပေးဖို့ပညာရေးဝန်ကြီးဌာနကိုတောင်းဆိုနေတာဖြစ်ပါတယ်။ဒီစာတင်ချိန်ကာလတိုးတာကိုဆရာဆရာမတွေဘက်ကကန့်ကွက်နေတာဟာကျောင်းသားတွေကိုအချိန်ပိုသင်ပေးရမှာကြောင့်ဖြစ်ကြောင်းပညာရေးဆိုင်ရာတာဝန်ရှိသူအချို့စွပ်စွဲနေတာဟာမဟုတ်မှန်ကြောင်းလဲမြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်အတွင်းမှဦးကျော်မင်းခန့်ကပြောဆိုလိုက်ပါတယ်အဲဒီမှာပိတ်ရမယ့်ကျောင်းတွေကိုစည်ရင်းပြူစုလိုက်ဘယ်ကျောင်းတွေဘယ်ကျောင်းတွေကပိတ်ရမယ်အဲ့ဒီကျောင်းမှာရှိတဲ့ဆရာမတွေကဘယ်စင်တာတွေမှာဆောင်ပွဲလာဆောင်ရမယ်အဲဆောင်ပွဲစစ်ပြီးသွားရင်လဲဒီဆရာမတွေကသင်တန်းသွားရမယ်ဒီဆရာမတွေကတော့အပြေလွှာစစ်ရမယ်ဆိုတော့စနစ်တကျနောက်ဒီတိုးလိုက်တဲ့စာသင်ကာလမှာဘလို့သင်ယူမာတိကာတွေနဲ့သွားရမယ်ဆိုတော့ညွှန်ကြားလွှာဖြစ်ပေါ်လာမဲ့ရာသူတို့ပူပြင်းမှုကိုဘလို့ဖြေရှင်းမယ်ဆိုတော့အသေးစိတ်ညွှန်ကြားချက်တွေအဲ့လားတွေကိုဘာတစ်ခုမှမလာဘဲနဲ့ပြောင်းတိုင်းခွန်ကြီးတိုးပြတာပြီးတော့မှဒီဘက်ကကန့်ကွက်မှုတွေပူညာပူညာလုံးမှုတွေကြုံတော့ကြမှာတနိုင်ငံလုံးမှာရှေ့တိုင်းပညာရေးမှုတွေခေါ်ပြီးတော့ခင်ဗျားတို့ပုံမှန်လင်းလင်းပြောကြပါဆိုကြပါအဲဘာတွေကျွန်တော်တို့ဖြေရှင်းပေးရမလဲဆိုတော့အကွက်မျိုးလာတာဒါကြီးကဟိုအောက်ကညောမှာအထက်ကအစီဝေးခေါ်ပြီးလောက်ရတဲ့သဘောမျိုးလိုဖြစ်နေတာဒါတွေအားလုံးက policy စဆွဲကြတဲ့အတိုင်းကျွန်တော်တို့က mismanagement တို့ misunderstanding တို့မဖြစ်အောင် policy maker တွေကစောင့်ရွက်ရမှာအဲ့ဒါမျိုးတွေမလုပ်လို့ပြဿနာပေါ်လာခြင်းဖြစ်တယ်ညှိနှိုင်းလှုပ်ဆောင်ဖို့တောင်းဆိုနေပေမဲ့လက်ရှိအချိန်ထိပညာရေးဝန်ကြီးဌာနကညှိနှိုင်းစောင့်ရွက်လာတာမရှိတဲ့အပြင်တောင်းဆိုချက်တွေကိုမပြန်ကြဘဲလစ်လူရှုနေတာကြောင့်ကန့်ကွက်နေသူတွေကတဆင့်တိုးပြီးဒီသတင်းပတ်ထဲမှာပဲလူမှုသဘောထားစစ်တမ်းကောက်ယူမှုတွေရော
ကန့်ကွက်လက်မှတ်စုစည်းမှုတွေကိုပါလှုပ်ဆောင်လာကြပါတယ်။ဒီလှုပ်ရှားမှုကိုဖဲချိုးစိန်ဥဆောင်ကောမဒီအခြေခံပညာလှုပ်သားတမတ်ကတက္ကသိုလ်ဆရာမများကုစားပြုကောမဒီတို့တုံးခုပေါင်းလှုပ်ဆောင်တာဖြစ်ပြီးဒီကောမဒီတွေရဲ့လူမှုကွန်ရက် website တွေမှာလည်းကန့်ကွက်လက်မှတ်တွေပေးဖို့လက်မှတ်ထိုးနိုင်ဖို့လည်းလှုပ်ဆောင်လာကြပါတယ်။အခြေခံပညာလှုပ်သားများတမတ်ကဗဟိုကောမဒီဝင်ကိုဖြိုးဝေအောင်ကတော့သူတို့ရဲ့တောင်းဆိုမှုကိုမလိုက်ရောမချင်းတစင်ပြီးတစင်တက်လှုပ်ဆောင်มาဖြစ်တယ်လို့ဆိုလိုက်ပါတယ်။ကျွန်စင်လှူရှားမှုကအောင်မြင်မလားမအောင်မြင်မလားဆိုတော့ကျွန်တော်တို့ကတော့အောင်မြင်တဲ့အထိကျွန်တော်တို့အချိန်မြင့်ပြီးတော့ဆောင်ရွက်တော်มาဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အောင်မြင်ခြင်းမအောင်မြင်ခြင်းကတော့ကျွန်တော်တို့ရဲ့လက်ရှိမြေပြင်မှာရှိအောက်ရှိမှာရှိနေတဲ့ဆရာဆရာမတွေရဲ့အတန်လေးအဲ့တော့ကျွန်တော်တို့ဆရာအဖွဲ့အစည်းဆရာအဖွဲ့အစည်းတွေဆရာသမဂ္ဂတွေရဲ့အတန်လေးဒီမိဘတွေရဲ့အတန်လေးကိုပညာရေးဝန်ကြီးဌာနကဘလောက်နားထောင်လေเนาะဘလောက်ဟိုအလေးထားလဲဆိုတဲ့အပေါ်မှာမူတည်ပို့ပြီးတော့မူတည်ပါလိမ့်မယ်ဗျပညာရေးဝန်ကြီးဌာနကတော့ဒီနှစ်ပညာသင်နှစ်အစပိုင်းမှာကျောင်းတက်ရက်တိုးမယ်လို့သာထုတ်ပြန်ခဲ့တာဖြစ်ပြီးဒီလိုကျောင်းတက်ရက်တိုးမြင့်ရင်ကျုံလာရမယ့်ပြဿနာတွေအတွက်ဘလို့ဖြေရှင်းမယ်ဆိုတာကိုတော့အခုချိန်ထိတိတိကျကျချမှတ်ပြတဲ့အပြင်ဖဲချိုးစိမ့်လှူရှားသူတွေရဲ့တောင်းဆိုချက်တွေကိုလည်းလစ်လူရှုထားစေပါဒါပေမဲ့အခြေခံပညာကျောင်းတွေအတွက်တလတိုးပြီးကျောင်းတက်ရမယ့်ရက်ကတဖြည်းဖြည်းနီးလာတာကြောင့်ဖဲချိုးစိမ့်လှူရှားသူတွေရဲ့လုပ်ရဘလောက်ထိအောင်မြင်မယ်ဆိုတာကိုတော့စောင့်ကြည့်ရမှာဖြစ်ပါတယ်ရှင်